မင်္ဂလာပါရှင် Forever FNS page ကနေကြိုဆိုလိုက်ပါရှင်ဒီဘက်ဒီမှာလုပ်ပြတော့ပဲအကြောင်းအရာလေးကတော့ manipulation နဲ့ပတ်သက်တဲ့အကြောင်းအရာလေးပေါ့နော် Okay နိုင်ကြည့်လိုက်အောင် Okay ဒီနေ့ဒီမင်းသမီးရဲ့မျက်နှာမှာညီမဒီကြားပုံလေးကိုကတ်တဲ့ manipulation လေးလုပ်မှာပေါ့နော် Okay ပထမဦးဆုံးညီမဒီကြားပုံလေးကိုControl in selection မပါမယ်ပြီးရင် Control C ပြီးရင် Control V နဲ့ paste လုပ်လိုက်ပါပြီပြီးမှရင် Control T လေးနဲ့ USR လေးကိုပြင်ပါမယ်ရှင်ပြင်ပြီးတော့ရင်မျက်နှာ site နေထားလောက်ပေါ့နော်အဲ့ဒါကိုတေချာစွာပြင်ပေးပါနေထားလောက်ရအောင်ဟုတ်ပြင်ပြီးသွားရင် enter နှိပ်လိုက်ပါနှိပ်ပြီးသွားရင်ဒီ layer 1ဆိုတဲ့ဒီကြားပုံလေးခေါ်ထားရတဲ့ layer 1မှာ right click လေးနှိပ်ပြီးတော့ create clipping mask ဆိုတာလေးကိုနှိပ်ပေးပါနှိပ်ပြီးသွားရင်ဒီမှာ layer panel မှာ opacity ဆိုတာရှိပါတယ်အဲ့ opacity မှာ short ပေးပါ30လောက်ထားပါ fill မှာလည်း short ပေးပါ80လောက်ထားပါထားပြီးသွားရင်ဒီမှာ M မဝင်သေးတာတွေ့ရမယ်အဲဒါကြောင့် control T လေးနဲ့ပြန်ပြင်ပေးပါမယ်။ Okay နေရာနေထားလေးမှန်အောင်သေချာလေးပြင်ပေးဖို့လိုအပ်ပါတယ်ရှင်။အဆင်ပြေသွားပြီဆိုရင် enter နှိပ်လိုက်ပါenter နှိပ်လိုက်ပါနှိပ်ပြီးသွားရင်ဒီဘေးမှာအဲ့လိုမျိုးပုံနေတဲ့ဟာတွေကိုဖြတ်ဖို့အတွက် eraser tool လေးနဲ့ဖြတ်ပေးပါမယ်ဒီတက်တော့ဘောနော်လိုက်ဖြတ်ပေးပါ eraser tool လေးနဲ့โอเคဖြတ်ပြီးသွားရင်ဒီ level နေရာလေးမှာပါဒီကြားရဲ့အရေးပုံပေါ့နော်ထည့်ခြင်းနဲ့အဲ့အတွက်ဒီကြားပုံလေးကိုပြန်သွားလိုက်မယ်ဒီနေရာလေးကိုပဲ selection လေးမှတ်မယ်အဲ့အတွက် rectangular marquee tool လေးနဲ့ဒီနေရာလေးကိုပဲမှတ်လိုက်ပါပြီပြီးရင် control C လေးနဲ့ copy ကူးပါမယ်ပြီးရင် control V ပြီးရင် control T လေးနဲ့ side eraser လေးကိုပြင်ပါမယ်ပြင်ပြီးသွားရင် enter နှိပ်လိုက်ပါပြီးရင်ခုနလိုပဲဒီအခုအတိတ်ယူထားတဲ့ဒီ layer 2လေးမှာ right click နှိပ်ပါပြီးရင် create clipping mask လေးကိုနှိပ်လိုက်ပါနှိပ်ပြီးသွားရင် opacity short ပေးပါ30 80 short ပြီးသွားပြီဆိုရင် control T လေးနဲ့ USR လေးပြင်ပေးလို့ရပါတယ်ပြင်ပေးသွားရင်ဘေးနားကကိုမလိုတဲ့ဟာတွေကိုဖြတ်မယ်ဖြတ်ဖို့အတွက် eraser tool လေးနဲ့လိုက်ဖြတ်ပါမယ်ဒီနှစ်ဖူးနေရာလေးတွေမှာလည်းဒီကြားအရေကုန်လေးဒီမှာအပြည့်ရှိခြင်းနဲ့အဲ့အတွက် clone stamp tool လေးကိုနှိပ်လိုက်ပါပြီးရင်အဲ့ဒီကြားအရေကုန်နေရာလေးမှာ order လေးကိုဖိ click လေးတစ်ချက်နှိပ်လိုက်ပါနှိပ်ပြီးသွားရင်ဒီမှာ click လေးလိုက်ဖြန့်လိုက် order ကိုတိကျဖိမယ် oh sorry ညီမဒီဟာကိုဒီကြားရည်ကိုလည်းယူဖို့အတွက်ဒီကြားရည်ကိုမျက်နှာလေးလောက်ခဲ့တဲ့နေရာလေးတစ်ချက်နှိပ်ပြီးရင် order ကိုဖိပြီးနှိပ်လိုက်ပါဖိလိုက်ပါအဲဆိုရင်ဒီကိုလေးနေရာနှစ်ဖူးနေရာအနှံ့မှာပြည့်သွားမှာကိုတွေ့ရပါမယ်ဟုတ်ကဲ့ဒီနေ့ညီမပြောပြသွားတဲ့အကြောင်းအရာလေးကတော့
manipulation ပြုလုပ်တဲ့အကြောင်းအရာလေးပဲဖြစ်ပါတယ်။ ဟုတ်ကဲ့နားမလဲတာမသိရရှင် chat box ညီမတို့ရဲ့ forever FNS page chat box ကနေလာရောက်မေးမြန်းနိုင်ပါတယ်။ညီမတို့တင်သမျှဗီဒီယိုတွေကိုအားပေးနေတဲ့သူတယောက်ချင်းတိုင်းအားလုံးကိုကျေးဇူးအများကြီးတင်ပါတယ်ရှင်။